Messageတရားတော်မှာဆိုရင်အေးတန်တရားဝတ်ကလွတ်ချင်လို့ရှိရင်ဒီလမ်းနှစ်သွယ်ကမသွားနဲ့ဘာလဲကောင်းကုန်ချမ်းသာကိုခံစားပြီးတော့မိမိလျော်ရောနေတဲ့လမ်းကမသွားနဲ့သွားရင်အိုးချင်းနာချင်းတေချင်းဆိုတဲ့ကန္တရာခရီးကထွက်ပေါက်မရှိဘူးအေးထွက်ချင်လို့ဆိုပြီးတော့မမှန်ကန်တဲ့ဒီလမ်းနေနဲ့ကိုယ့်ကိုညှဉ်းပန်းပြီးတော့ကျင့်တဲ့အတ္တကိလေသာနိယောဂလမ်းကြောင်းကလည်းမသွားနဲ့သွားရင်ဘာအကျိုးမှရှိမှာမဟုတ်ဘူးအပန်းယုံတက်တက်ပဲဖြစ်မယ်ဒီလိုဆိုတာပေါ့နော်တချို့အလုပ်တွေကလုပ်တော့လုပ်ရတယ်ပင်ပင်ပန်းပန်းအကျိုးရှိလားဆိုမရှိဘူးဒါမျိုးတွေရှိတယ်လေအကျိုးကကိုမျောတယ်လို့ရမလားဥပမာမဲ့သူတို့ပြောကြတဲ့စကားတစ်ခုလို့ပေါ့ဒီကြောက်တုံးကြီးတစ်ခုကိုလူ100လောက်ဝိုင်းတွန်းတယ်တလက်မမှာမရွေဘူးဆိုရင်ဒါအလုပ်လို့သတ်မှတ်တာမှာမဟုတ်ဘူးအဲ့ဒီလိုအကျိုးမရှိတဲ့အလုပ်တစ်ခုကိုဝိုင်းလုံနေကြတာဆိုရင်လေအကျိုးရမှာမဟုတ်ဘူးပေါ့အကျိုးရမှာမဟုတ်ဘူးအေးဒါကြောင့်မို့ဒီလမ်းနှစ်လမ်းဟာအဲ့ဒီတိုင်ပဲဖြစ်တယ်ဒီလမ်းနှစ်လမ်းကိုရှောင်ရှားပြီးတော့မှန်ကန်တဲ့လမ်းကြောင်းကသွားလို့ဆိုတာမစ္စည်းမပฏิပဒါဆိုတဲ့လမ်းကြောင်းကိုမြတ်စွာဘုရားချမှတ်ပြီးတော့ပြီးခဲ့အဲ့ဒါနိဗ္ဗာန်သွားတဲ့လမ်းကြောင်းကိုချမှတ်ပေးခြင်းဒါဖြင့်နိဗ္ဗာန်သွားဖို့လမ်းဟာဘယ်မှာရှိတာတုံးလို့မေးလို့ရှိရင်ကိုယ်တဏ္ဍာမှာပဲရှိဒီလမ်းကြောင်းကရှင်းရှင်းလေးပဲအမှန်သိအောင်ကြိုးစားတမ္မာဒိဋ္ဌိ right understanding အမှန်မြင်ရမယ်အမှန်သိရမယ်ဒါဘာကိုအမှန်သိရမလဲဆိုလောကမှာအမှန်သိတယ်လို့ဆိုတာပြဿနာကိုပြဿနာလို့သိခြင်းပြဿနာရဲ့အကြောင်းတရားကိုသိခြင်းပြဿနာရဲ့အဖြေကိုသိခြင်းနဲ့ဖြေတဲ့နိလန်းကိုသိခြင်းဒီလေးမျိုးပဲအဲ့ဒါကိုသစ္စာလေးပါးလို့ခေါ်တာဒုက္ခလို့သိတယ်ဒုက္ခရဲ့အကြောင်းတရားကိုသိတယ်ဒုက္ခဘယ်မှာချုပ်ငြိမ်းနေဆိုတာသိတယ်ချုပ်ငြိမ်းဖို့လမ်းကြောင်းကိုသိတယ်ဆိုအဲ့ဒီအမှန်သိမှုကိုရအောင်ကြိုးစားအထောက်ခြင်းတမ္မာဒိဋ္ဌိပဲ